ကာကွယ်ဆေးထိုးနှံမှုကိုထောက်ခံနေတဲ့ကမ္ဘာလုံးဆိုင်ရာအေဂျင်စီများအနေနဲ့အာဖရိကဆေးကုမ္ပဏီများမှထုတ်လုပ်တဲ့ကိုရိုနာဗိုင်းရပ်စ်ကာကွယ်ဆေးများကိုဝယ်ယူကြရန်တောင်အာဖရိကသမ္မတဆာရီရာမာဖိုဆာကမေလ၁၂ရက်မှာတိုက်တွန်းခဲ့ပါတယ်။အာဖရိက၏စက်မှုလုပ်ငန်းအတိုးအတက်ဆုံးတောင်အာဖရိကဟာအာဖရိကတိုက်မှာကာကွယ်ဆေးထုတ်လုပ်မှုကိုဦးဆောင်နေပြီးအာဖရိကလောက်ပထမဆုံးကာကွယ်ဆေးနဲ့ကာကွယ်ဆေးထုတ်လုပ်မှုအများဆုံးနိုင်ငံဖြစ်နေပါတယ်။နိုင်ငံတကာအေဂျင်စီတွေဟာကာကွယ်ဆေးတွေဝယ်ယူရရှိရတဲ့အတွက်အလှငွေတွေအများကြီးလက်ခံရရှိခဲ့ပြီးဖွံ့ဖြိုးဆဲနိုင်ငံတွေအတွက်လှူဒါန်းတဲ့ကာကွယ်ဆေးတွေဟာအာဖရိကဆေးကုမ္ပဏီတွေကထုတ်လုပ်တဲ့ကာကွယ်ဆေးတွေမဟုတ်ခဲ့ပါဘူး။အဲ့ဒီကာကွယ်ဆေးတွေဟာအာဖရိကနိုင်ငံတွေအတွက်အီးရဲခဲ့ပေမဲ့လည်းအာဖရိကလောက်ကာကွယ်ဆေးတွေကိုဝယ်ယူပြီးထောက်ပံ့တာမဟုတ်ပါဘူး။အဲ့ဒီအခြေအနေကိုဂုတ်ဒီရှိလူကြီးမများအနေနဲ့ပြောင်းလဲရပါလိမ့်မယ်လို့ရာမာဖိုဆာကအမေရိကန်သမ္မတဂျိုးဘိုင်ဒန်ကအွန်လိုင်းမှာတဆင့်ကြီးမှုကျင်းပတဲ့ဒုတိယကြိမ်မြောက်ကမ္ဘာလုံးဆိုင်ရာ COVID-19 ညှိနှိုင်းရေးမှာပြောကြားခဲ့ပါတယ်။ပြီးခဲ့တဲ့သတင်းပတ်ကတောင်အာဖရိက၏ဆေးကုမ္ပဏီကြီး Aspen ဟာအမေရိကန်ဆေးကုမ္ပဏီ Johnson & Johnson ၏ကိုရိုနာဗိုင်းရပ်စ်ကာကွယ်ဆေးကိုလိုင်စင်ယူပြီးထုတ်လုပ်ခဲ့တဲ့အာဖရိကအတွက်အာဖရိကလောက်ကာကွယ်ဆေးသစ်ကိုအော်ဒါမှာယူမှုများမရှိခဲ့ကြောင်းအံ့အားသင့်မွယ်ကြေညာချက်ထုတ်ပြန်ခဲ့ပြီးအဲ့ဒီလိုအော်ဒါမှာယူမှုများမရှိရင်ကာကွယ်ဆေးထုတ်လုပ်မှုကိုရပ်တန့်ပြရမယ့်အခြေအနေတို့ရောက်ရှိနေတယ်လို့ပြောကြားခဲ့ပါတယ်။အာဖရိကတိုင်းမှာကာကွယ်ဆေးထုတ်နှံမှုနှုန်းမှာ 15.8% အထိနှိမ့်ချခဲ့ပြီးရောဂါကူးစက်မှုလှိုင်းသင့်နဲ့ရင်ဆိုင်နေရပါတယ်။အာဖရိကတောင်ပိုင်းမှာရောဂါကူးစက်မှုများမြင့်တက်နေတယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကပြောကြားခဲ့ပြီးပြီးခဲ့တဲ့သတင်းပတ်ကရောဂါကူးစက်မှုနှုန်းမှာအဲ့ဒီမတိုင်မီသတင်းပတ်ကရောဂါကူးစက်မှုနှုန်းထက် 32% မြင့်တက်ခဲ့တယ်လို့သတင်းထုတ်ပြန်ခဲ့ပါတယ်။အာဖရိကတောင်ပိုင်းမှာရောဂါကူးစက်မှုများမြင့်တက်နေပြီးမေ17ရက်ထိရရှိတဲ့သတင်းများအရတောင်အာဖရိကမှာရောဂါကူးစက်မှုနှုန်းမှာပြီးခဲ့တဲ့သတင်းနှစ်ပတ်ကအခြေအနေနဲ့နှိုင်းယှဉ်လေ80%မြင့်တက်ခဲ့ပြီးသေဆုံးမှုနှုန်းမှာ44%မြင့်တက်ခဲ့တယ်လို့ John Hawkins တက္ကသိုလ်ဤစစ်တမ်းမှာဖော်ပြခဲ့ပါတယ်။